อารมณ์เหมือนกันป่ะอะคือจนเราแต่มา first impression รู้ยောက်ลาในโฟนนี่ก็ Huawei P40 Pro 5G นาวซงบ่ flash สมาร์ทโฟนลงมาဖြစ်ပါတယ် first impression รู้มั้ยဆို first impression ဆိုတဲ့အတိုင်းကျွန်တော်ဆက်ဆက်မြင်ချင်းအတိအသာဆုံးအရာတစ်ခုနဲ့စပြောပါမယ်အဲ့ဒါတော့ကျွန်တော်ကင်မရာပါဒီ Huawei ကဒီနှစ်မှာ P40 Pro ကိုซีรีส์มาแคมเมราโล่งอัปเกรดลงมายังตีได้แคมเมราบัมก็เน้นๆจี้เลยเออโอเวอร์ออลดีไซน์ควอลิตี้ก็บอกเอาเหมือนกันดีโฟนอ่ะโล่งอ่ะแฟลชเลเวลสมาร์ทโฟนตัวลงผิดอ่ะยังตีได้เออดีโฟนยกเตียจี้ได้ล่ะเนี่ยอ๋อดีโฟนอ่ะแฟลชโฟนมั้ยล่ะสออ๋อตั้นภิโรตีได้แต่เฉยๆผิดแต่เออพี่รู้สิงตู้อนามาตีสอดทาแล้วกลาสปอนเนาะอาชีพบ้านมาต้องทาแล้วกลาสเว้ยบี้บองเนี่ยแหละกองมาแล้วกลาสเว้ยだแม้ดีบัดอปออ่ะเนเน่ถูเลยดีบัดออกก็เลยเนเน่ถูเลยだแม้အဲ့ဒါလည်းကျွန်တော်ဒီ 4200mAh battery ကြောင့်ဖြစ်မှာလို့ကျွန်တော်ထင်ပါတယ်ဒီဖုန်းမှာဆက်ဆက်သတိထားမိတာကကျွန်တော်ဒီဖုန်းမှာသုံးထားတဲ့ OLED display ပေါ့ OLED display ကဒီဖုန်းမှာတော်တော်ကြီးကို improve ဖြစ်လာတယ် improve ဖြစ်လာတဲ့အပြင်ဒီဖုန်းရဲ့ viewing angle က 98% လောက်ရှိရဲပြီးလို့ရှိရင်အပေါ်မှာကျွန်တော်ဒီ pan show လေးပါတယ်အဲ့ဒီ pan show လေးကဒါတော်တော်လေးကိုကျွန်တော်နှစ်လိုပဲကောင်းတယ်တော်တော်လေးကိုကျွန်တော်ကြိုက်တယ်ဘာဖြစ်လို့ကြိုက်လဲဆိုတော့ဒီပန်ဆိုးလေးကိုပုတ်ကြည့်မယ်ဆိုရင်ကျွန်တော်ဒီ screen နဲ့တပြေးရဖြစ်နေအဲ့လိုကျွန်တော်တော်တော်သဘောကျတယ်ပြီးလို့ရှိရင်သူ့ရဲ့ကင်မရာပေါ့နောက်ဖက်မှာတော့ကျွန်တော်ဒီကင်မရာလေးလုံးကိုကျွန်တော်ဒီ square design နဲ့မှာထည့်သွင်းတိဆောက်ပေးထားတာဖြစ်ပါတယ်ကင်မရာ specification မှာတော့ကျွန်တော်တို့ 50 megapixel wide ပါတယ်ပြီးရင် 40 megapixel ultra wide ပါတယ် 12 megapixel tele periscope telephoto lens ပါတယ်ပြီးလို့ရှိရင်နောက်ဆုံး depth 3D sensor ပါပါတယ်အဲ့တော့ဒီ specification တွေကတော့ဒီနေ့ခေတ် flagship phone တွေမှာဝင်နိုင်တဲ့ဈေးအမြင့်ဆုံးကျွန်တော်တို့ဒီ spec တွေပဲဖြစ်တယ်ပြီးလို့ရှိရင်ဒီ lens တွေရိုက်ထားတဲ့ပုံတွေကလည်းတော်တော်ကြီးကောင်းတယ်ကျွန်တော်ခုတစ်ပုံတစ်ပုံရိုက်ကြည့်ရတယ်တော်တော်လေးကိုရေးသေးကောင်းတဲ့ image quality ကိုရအောင်ကျွန်တော်တွေ့ရမှာဖြစ်ပါတယ်ကင်မရာဘိုင်းမှာတော့ဘာမှမပြောချင်ဘူးလို့ပေါ့ကင်မရာဘိုင်းမှာတော့ဒါတော်တော်ကြီးကိုကောင်းတယ်တော်တော်ကြီးကိုကင်မရာဘိုင်းကင်မရာတစ်ခုပဲကြည့်ပြီးဖုန်းဝင်မယ်ဆိုလူတော့ကတော့ဒီ P40 ကရွေးချယ်တဲ့ဆုံးဖုန်းတစ်လုံးဖြစ်ပါတယ်ပြီးလို့ရှင် Android 10 base ပါတယ်ပြီးရင်သူ့မှာသုံးမိထားတဲ့ chipset က Kirin 960 5G chipset ဖြစ်တယ်အဲ့တော့ဒီဖုန်းက 5G ပါတဲ့အတွက်နောက်နှစ်နှစ်သုံးနှစ်ဆိုရင်မြန်မာနိုင်ငံမှာ 5G ရအောင်မယ်ဆိုရှင်အခုဒီဖုန်းကိုဝယ်ထားလိုက်မယ်ဆိုရှင်မြန်မာနိုင်ငံမှာ 5G ရလာတဲ့အချိန်နဲ့ဒီဖုန်းကင်လာတဲ့အချိန်နဲ့ဆက်နေဖြစ်နေလို့ရှင် 5G ကိုတန်းပြီးတော့သုံးရပါတယ်ဒါသူ့ရဲ့အားသာချက်ဖြစ်ပါတယ်ဒီဖုန်းမှာ security features တွေနဲ့ industry fingerprint နဲ့ကျွန်တော်တို့ face unlock ကိုတုံးပေးထားတယ် industry fingerprint ထားတဲ့နေရာဒီနေ့တော့အလေရောက်နေရဲ့အဲအဲ့ဒါလေးကိုအောက်ဖက်နည်းနည်းရွှေ့ထားလိုက်ရင်ပို့ပြီးတော့အဆင်ပြေနိုင်မယ်လို့ကျွန်တော်ထင်တယ်ပို့ပြီးတော့တုံးအောင်လွှဲပါဦးဒါပေမဲ့အခုနောက်ပိုင်းထွက်တဲ့ဖုန်းတွေပုံမှန်လည်းဒီ industry fingerprint အလေမှာပဲပုံမှန်ရောက်သွားပါပြီအဲကျွန်တော်ထင်တာကတော့ဒီထုတ်လုပ်တဲ့ဒီ motherboard ထားတဲ့ပုံစံအနေထားကြောင့်လို့ကျွန်တော်ထင်ပါတယ်အဲ့တော့ face unlock ကလည်းဒီ 100% နီးလောက်ကိုအလုပ်လုပ်တယ်ဘာဖြစ်လို့လဲဆိုတော့ဒီမီးအလင်းရောင်မရှိတဲ့နေရာမှာမီးအလင်းရောင်ရှိတဲ့နေရာမှာနေရာပေါင်းစုံအလုပ်လုပ်တယ်ဖုန်းကိုကြည့်လိုက်တာနဲ့ကျွန်တော်ဘလို့ပွင့်လို့ပွင့်သွားမှတော့မသိဘူးဒါတော့ face unlock ကြီးကခုနောက်ပိုင်းဖုန်းတွေမှာတော်တော်များများတော့ဉာဏ်လာပါပြီဒီဖုန်းကိုကင်ရတဲ့ feeling ကိုပြောမယ်ဒီဖုန်းကိုကင်ရတဲ့ feeling ကကျွန်တော်နည်းနည်းလုံးတယ်လုံးပြီးတော့နည်းနည်းလေးရဲ့အဲလေးရတာကအကြောင်းရင်းကသူ့မှာပါတဲ့ကင်မရာလေးလုံးနဲ့ battery ကြောင့်ဖြစ်တယ်ဒါပေမဲ့သူ့ battery က 4200mAh ဆိုတော့ခဏခုပေါ့နော်ကျွန်တော်ဒီနိုင်ပိုင်း3ရက်အချိန်လောက်မှာတော့သူ့ရဲ့ battery က performance တော့ကောင်းတယ်ပြီးလို့ရှိရင်သူ့မှာ 40W fast charging နဲ့ 27W wireless fast charging ပါတယ်ပြန်ဘူးထဲမှာလဲ fast charging မှာတခါရဲ့ပါတဲ့အတွက် fast charging ကအောက်လိုတစ်ပေါက်ဆရာမယ်အဲပြီးလို့ရှိရင်သူ့မှာပါတဲ့ wireless charging ပေါ့နော် wireless charging က 27W ဟိုကဒါတော်တော်လေးကိုညံတယ်လို့ပြောလို့ရတယ်အခုနောက်ပိုင်းတခြားဖုန်းတွေဆိုလို့ရှိရင် 80W လောက်ထိပဲရတယ်တချို့ဖုန်းတွေဆိုလို့ရှိရင် 20W လောက်ထိပဲရတယ်ဒါပေမဲ့ဒီကောင်က 27W ကို support ပေးရဆိုတော့ wireless charging မှာဒါတခြားဖုန်းတွေတော့ကိုတော်တော်လေးကိုညံတယ်လို့ပြောလို့ရပါတယ်ကျွန်တော်အခုခဏသုံးလို့ရတယ်ကျွန်တော်ဒီ performance ကိုဆက်ပြောမယ်ပေါ့နော်သူ့ရဲ့ performance ကလုံးဝ flash လေးပဲ performance ပဲကျွန်တော်အခု 3G ရဲ့2နာရီ3နာရီအတွင်းမှာဖုန်းကပူလာမျိုးလည်းမရှိဘူးပြောရှင်ဟန်းဝါမျိုးလည်းမရှိဘူးပြောရှင်လေးဝါမျိုးလည်းမရှိဘူးသူ့ရဲ့ display ကတော်တော်လေးကိုရွှမ်းဆိုရဲတော်တော်လေးကိုအယောင်တောက်တယ်တောက်တဲ့ပြင်ကြီးရဲ့လူရဲ့မျက်လုံးကသူကဆွဲဆောင်နိုင်စွမ်းအပြည့်ရှိရဲဘာဖြစ်လို့လဲဆိုတော့အဲသူ့ရဲ့ဒီအရှိတ်ဘက်မျက်နှာပြင်တိဆောက်ပုံကြောင့်ပေါ့တိဆောက်ပုံကအောက်ဘက်ကချင်းလေးရာလေတော်တော်လေးကိုပါတယ်အပေါ်ဘက်မှာလည်းဘောင်တွေကလုံးဝမရှိလောက်ပဲပြီးရင်သူ့ရဲ့ cuff ပေါ့ cuff display ကကျွန်တော်ဒီအရင် Mate 30 Pro လောက်မကြီးရောဒါပေမဲ့အခုနောက်ထွက်ထားတဲ့ဖုန်းတွေလား OnePlus ဆိုပါအောင်လောက်တော့ကျတော့ flat လည်းဖြစ်မနေဘူးအဲ့တော့သူ့ရဲ့ viewing angle ကတော်တော်လေးကိုကြည့်ရအကောင်းနဲ့အဲ့တော့အရင်ကြီးလဲ cuff မဖြစ်နေတဲ့အတွက်ကျွန်တော် accidental touch တွေပြီးလို့ရှိရင်ဒီဖုန်းကိုတုံးတဲ့အခါမှာကျွန်တော်မတော်စားထိနေရတော့ကိုကဒီ live video ကိုကြည့်နေတဲ့အချိန်မှာဒီ
ก้าวเขียนเนี่ยเนี่ยเอาที่มีว่าเรื่องจะเอามาโดนชาร์ทถอดตัวเราจะชาร์ทแฟชั่นทุกคนในมีเอาอะไรมีอะไรเลยไม่ใช่เอาฟงเรื่องอะไรเอซี่ต้องยาวไปถ้าพีโฟร์ดีโปรเนี่ยน้องว่าอาตาจะบอกเนาะเออพีโฟร์ดีโปรจะเอายังไม่ตัดดีโปรจะเอาพีตัดดีโปรกลายเงี้ยดูอย่าเดินหน้าสุดเลยเช่นกล้องเราลงว่ากล้องมุมมองกลายเงี้ยกล้องเราพามาพิจารณาพามาพิจารณาลงกลายเงี้ยส่วนดูแล้วเดินหน้าพี่รู้ใช่ไหมไม่แต่ดีโปรเราเลยก้าวไม่เชื่อเลยด้วยดีฟงว่าจะเอาตัวเราเลี้ยวแต่ให้มาการงานฟงตัวเราเลี้ยวเซ็นพีเอฟงลงใช่ปะตัวเราดีคือฮาวเวอร์พีโฟร์ดีโปรไฟที่ฟงไว้ไม่สู้ใช่ไหมจะเอาแทนมอนสเตอร์เอซนี่การแม่หมันวะแล้วส่งยาชิมาเลยใช่ปะไอ้หรอทีนี้การแม่หมันอ่ะจะเอาคือต้องที่ไรเด็ดที่ก่อนเนาะ first impression ว่าทีนี้การแม่หมันจะเอาที่บลูดูบายไอ้บลูดูอ่ะจะเอาบลูโลโลเลยสู้อ่ะทีแม่หมันพ่วงอะไรไม่สู้ใช่ไหมบลูดูอ่ะฟงเนี่ยแต่งมีเฉยตัวเลยฟงมาแต่เช่นพ่นเอาเลยเช่นที่นี่การแม่หมันนี่ก็ที่นอกก็ที่บลูมาERP ส่วนที่ERP ส่วนนี่ก็ที่ตัชเช่นของจ่ายฟงเยอะหลายไปสุดเช่นนะที่ERP ส่วนนี่ก็ลดลงได้พี่รู้เช่นที่นี่การแม่หมันเปลี่ยนไปหลายปีส่วนเนี่ยจะเอารู้ดูอะไรไปก่อนไอ้จะรู้เช่นจะเอาที่นี่การแม่หมันที่ battery hour ว่าช่วยทำอะไรมาใช่ไหมไอ้เราทุกที่อ่ะที่นี่การแม่หมันเปลี่ยนพ่นไปอ่ะเปลี่ยนได้หลายปีส่วนตัชเช่นแต่ก็ดูวิสันเปลี่ยนเฉยแต่แม้ตัชเช่นโอ้ post เราเบาสุดเช่นเราที่ว่าเปลี่ยนตัชเช่นตอบอยู่post เราเยอะเอาไว้ before the pro เวลาเนี่ยดีงาได้นะแชนเนลมอนสเตอร์นี่การแม่หมันยาสีมาใช่ป่ะเอาไปแล้วจนเราคือดีนี้ first impression เราไปแล้วดีแชนเนลมอนสเตอร์นี่การแม่หมันเนี่ยดีเอาไว้ before the smartphone flash it level smartphone นี้ไปเอามาใช่ป่ะแล้วดี before the flash it phone full review เนี่ยดูจนเราเรียนรู้ไปบ้างไหมอารมณ์เจ๊ดูได้ไหม